ဓမ္မတက္ကသိုလ်သည်ဓမ္မပညာနှင့်ဝိဇ္ဇာပညာရပ်များကိုပို့ချနေသောကျောင်းတော်ကြီးဖြစ်ပါသည်။ကျောင်းတော်ကြီးမှပညာစီပုခဲ့သောကျောင်းသူကျောင်းသားဟောင်းများသည်ဓမ္မပြည့်တွင်သာမကကမ္ဘာနှံ့တွင်မှုတော်ဆောင်ခြင်းဖြင့်ကန္တာတည်တည်တွင်ခေါင်းဆောင်ကောင်းများဖြစ်နေကြပါသည်။နှစ်ချင်းအသင်းတော်များသာမကအခြားသောကိုင်းကနများမှအသင်းတော်များကိုလည်း MIT Sunday ကိုစက်တင်ဘာတတိယအပတ်Sunday သို့မဟုတ်စက်တင်ဘာတွင်သင်လျော်သောSunday တွင်ပြုလုပ်ရန်တိုက်တွန်းနှိုးဆော်လိုပါသည်။MIT Sunday တွင်MIT ကျောင်းတော်ကြီးအနေနှင့်အသင်းတော်များအနေနှင့်မေတ္တာရဖွဲ့ခြင်းသာမကMIT နှစ်ပတ်သက်သောအကြောင်းအရာများကိုဝေမျှလျက်ရှိပါသည်။MIT Sunday ကိုအကြောင်းပြုပြီးအသင်းတော်များမှကျောင်းတော်ကြီးအတွက် လူအပ်သည့်ထောက်ပံ့ခြင်းများအလူငွေပေးပို့ခြင်းများကိုလည်းဂျေဇုအထူးတင်လျက်အတိမတ်ပြုလိုပါသည်။ကျောင်းတော်ကြီး၏2024ဆောင်ပုဒ်ဖြစ်သည့်ယုံကြည်လျက်တွန်းလှန်မျော်လင့်၍ပြုပြင်မေတ္တာဖြင့်တည်ဆောက်ဆိုသည့်အတိုင်းအနာဂတ်မြန်မာပြည်အတွက်အကောင်းဆုံးကြိုးစားလုပ်ဆောင်ရဲရှိပါသည်။MIT ကို2009ခုနှစ်တွင်စတင်ဖွင့်လှစ်ခဲ့ပြီးဓမ္မဝိဇ္ဇာဘွဲ့တင်တန်းအတွက်ကျောင်းသား3ယောက်ဖြင့်စတင်ခဲ့ပါသည်။ကျောင်းသား3ယောက်မှာဆရာဂျွန်တက်ဂျီ၊ဆရာပီတာလှနှင့်ဆရာဘူးလေတို့ဖြစ်ပါသည်။တက္ကီ2020တွင်ဘာစုလူသိများသော Liberal Arts Degree ဖြစ်သည့် Bachelor of Arts in Religious Studies ကို ဆရာမကြီးအန်နာမေစေဖကအမှုပြုရေးစတင်ခဲ့ပါသည်။ဘာစ် Program တွင်ဂိုင်းကနမွေဘာသာမွေတက်နိုင်ရန်ခွင့်ပြုထားပါသည်။ယနေ့တွင်ကျောင်းတော်ကြီး၌ဓမ္မပညာနှင့်ဝိဇ္ဇာသိပ္ပံဘာသာရပ်များကိုလေ့လာစီပူနေသောကျောင်းသားကျောင်းသူ1000ကျော်ရှိပါသည်။ကျောင်းတော်ကြီးမှဘွေရကျောင်းဆင်းဆရာဆရာမများမှာမြမပြည်တွင်သာမကကဘာအနှံ့တွင်ဖျားအမှုတော်သာမကလောကီအသက်မွေးဝန်ကြောင်းပညာရှင်များဖြစ်ကြာရာနေရာမှာသာသနာအမှုတော်ကိုတည်တတ်အားလှူဆောင်ရရှိပါသည်။ကျွန်မအနေနဲ့ MIT လိုမျိုးအကြောင်းမှာဓမ္မပညာသင်ယူခွင့်ရရှိခဲ့တဲ့အတွက်ကြောင့်မို့ဘုရားသခင်ရဲ့ကျေးဇူးတော်ကိုအမြဲတမ်းချီးမွမ်းနေ MIT မှာရှိကြတဲ့world class professors တွေစီကနေဘုရားသခင်ရဲ့အကြောင်း theology ဆိုတဲ့အရာကိုပို့ပြီးတော့မှလေးလေးနက်နက်နဲ့သင်ယူလေ့လာခွင့်ရခဲ့တာဖြစ်ပါတယ်။ MIT ကိုယ်တိုင်ကဒီခေတ်ကာလအမျိုးမျိုးအခြေအနေအမျိုးမျိုးကြားထဲမှာမယိုင်မလဲပဲနဲ့မမတ်မမတ်ရက်တည်ခဲ့တယ်လို့ပဲ MIT ကနေထွက်လာတဲ့ကျွန်တော်တို့ကျောင်းသူကျောင်းသားတွေကိုလည်းဒီအခြေအနေပေါင်းစုံဘလို့အခြေအနေမျိုးမှာပဲဖြစ်ဖြစ် အတင်းတော်တွေဂိုင်းကနအတီးတီးအဖွဲ့အစည်းအတီးတီးကိုဥဆောင်တဲ့အခါမှာတိတ်ခါရှိရှိအရေးချင်းရှိရှိနဲ့ဥဆောင်နိုင်ဖို့ရန်အတွက်လည်းသူတင် जा ပေးခဲ့တယ်ဆိုတော့ကျွန်တော်တို့တွေ့ရတာဖြစ်တယ်။ဒါကြောင့်မို့ကျွန်တော်တို့ပြန်ကြည့်တဲ့အခါမှာကျွန်တော်တို့ခရိယံအတိုင်းဝိုင်းမှာပဲမဟုတ်ဘဲနဲ့အခြားသောလူမှုအဖွဲ့အစည်းအမျိုးမျိုးကြားထဲမှာတော့၎င်းဒီဂိုင်းကနပေါင်းစုံအတင်းတော်အတီးတီးမှာ
MIT boss chang no yin ma so yin chan lo di nyama nang ngan panya yi snin na ma tu de bo no tu mu tu cha de panya yi snin ko chan lo tin cha khan yu khun ya ke ba de chan lo nyama chang ma so yin chan lo pass out ka bo no textbook ka dai chan lo tin cha ya de chan lo chat ma ya de san pwe phie de phie pi yo yin chan lo mi ra bi chan lo let twet tat ka ma a tong cha bo bo no chan lo taing ma chan mu taing ma shi bu da mae chan lo bus ma ro a lo mo ho bu ကျွန်တော်တို့ ចောင်း မှာဆိုရင် ပါစ် ចောင်း မှာဆိုရင် ကိုကိုယ်တိုင် တွေးခေါ် ရတယ် ကိုကိုယ်တိုင် စာ လုပ် ရတယ် ကိုကိုယ်တိုင် research လုပ် ရတယ် ကျွန်တော်တို့ group like လုပ် လို့ ရတယ် presentation တွေ လုပ် ရတယ် ကျွန်တော်တို့ ကိုကိုယ်တိုင် တွေးခေါ် ကိုကိုယ်တိုင် လုပ် ရတဲ့ ပေါ့နော် ကျွန်တော်တို့ ကို self confidence အပြည့်ပေးတယ် ဟော ငါ လုပ် နိုင်တယ် ငါ တတ် နိုင်တယ် ဆိုတဲ့ အရာကို ပေါ့နော် ကျွန်တော်တို့ ယုံကြည်မှု အပြည့်ပေးတယ် ဒီ ယုံကြည်မှု ရှိခြင်း အပြည့်လဲ ကျွန်တော်တို့ အသင်းတော် မှာ ကျွန်တော်တို့ ပါဝင်တဲ့ အသင်းတော် မှာ ကျွန်တော်တို့ လူမျိုးကြားထဲမှာပေါ့နော်လိုအပ်လာတဲ့အခါမှာကျွန်တော်တို့ဥဆောင်နိုင်ဖို့ပေါ့နော်ကျွန်တော်တို့အများကြီးခွန်အားပေးတယ်ဆိုတော့ကျွန်တော်ကိုယ်တိုင်ခံယူမိပါတယ်
ကျွန်တော်ရဲ့လက်တွေ့တက်တာမှာလည်းပေါ့နော်ဒီထွေးခေါ်မှုပိုင်းဆိုင်ရာကိုကျွန်တော်မြင့်တင်ပြီးတော့ကျွန်တော်ရဲ့လက်တွေ့တက်တာမှာလည်းကျွန်တော်ဘယ်လိုစဉ်းစားထွေးခေါ်မယ်ဘယ်လိုစဉ်းစားမယ်ဆိုတဲ့အရာကိုကျွန်တော်အများကြီးထောက်ကူပေးရဲဆိုတော့ကျွန်တော်ခံယူမိပါတယ် MIT တွင်ပညာစီပူးနေသောကျောင်းသားကျောင်းသူများနှင့်သင်ကြားပို့ချပေးနေသောဆရာဆရာမများအတွက်အသင်းတော်အသီးသီးမှဆုတောင်းခြင်းအဖြစ်၎င်းအလှူငွေအဖြစ်၎င်းထောက်ပပါရန်မေတ္တာရက်ခံပါသည်ဖျားသခင်ထံမှကောင်းကြီးမင်္ဂလာခမ်းညောင်းပါစေကြောင်းဆုမွန်ကောင်းတောင်းလျက်ဤကုန်းချုပ်ပါသည်